မန္တလေးမြို့ကိုနိုင်ငံခြားကြီးသောဧည့်သည်ဝင်ရောက်မှုဟာအရင်နှစ်ရဲ့ကာလတူနဲ့နှိုင်းယှဉ်မှာက25ရာခိုင်နှုန်းခန့်မြင့်တက်လာတယ်လို့မန္တလေးတိုင်းဒေသကြီးဟိုတယ်နဲ့ကြီးသွားလာရေးညွှန်ကြားမှုဦးစီးဌာနတိုင်းဦးစီးမှုဦးညီညီဆွေကပြောပါရယ်။ပြီးခဲ့တဲ့ဇူလိုင်လအတွင်းမန္တလေးမြို့မှာညမထွက်ရအမိန်ကြောင့်စောပိုင်းမှာကြီးသွားဝင်ရောက်မှုကိုထိခိုက်မယ်လို့ထင်ခဲ့ပေမဲ့ထိခိုက်မှုမရှိခဲ့ဘဲပုံမှန်အတိုင်းဝင်ခဲ့တယ်လို့ဦးညီညီဆွေကဆက်လက်ပြောပါရယ်။ဒါ့အပြင်အခုနှစ်ကြီးသွားရာသီအတွင်းကြီးသည်ပုံမှန်ဝင်ရောက်လာစေဖို့ရင်ကျေးမှုပရိသတ်ကာပွဲတွေဆောင်ရွက်ကဆွေးဆောင်မှုတွေပြုလုပ်နိုင်မှုစီစဉ်ထားတယ်လို့သိရပါတယ်။လာမယ့်ခီးသွွားရာသီမှာမန္တလေးမြို့ကိုနိုင်ငံခြားခီးသွွားဧည့်သည်ဝင်ရောက်မှုမှာအရင်နှစ်ကထက်ပိုမိုများပြားနိုင်ပြီးလက်ရှိမှာခီးသွွားဧည့်သည်တွေအတွက်ဟိုတယ်လိုအပ်ချက်နဲ့အယ်လန်းညော်လိုအပ်ချက်မရှိစေဖို့လိုင်စင်ချတာပေးခြင်းတွေကိုမန္တလေးမြို့မှာအပြီးဆောင်ရွက်လျက်ရှိတယ်လို့လည်းသိရပါတယ်။မန္တလေးမြို့ကို2013ခုနှစ်9လတာကာလတွင်နိုင်ငံခြားခီးသွွား13,938ဦးသာလာရောက်ခဲ့ပြီးအခုနှစ်ဇူလိုင်လအထိနိုင်ငံခြားခီးသွွားဧည့်သည်13,986ဦးလာရောက်ခဲ့တယ်လို့သိရပါတယ်။